တင်ငန်းညို့မြို့နယ်မိကြောင်ကန်ရက်ွက်မြေသိန်းခံပြည်သူတွေဟာအောင်တိုဘာလဆယ်နှစ်ရည်နေ့ကမြေပြန်လဲရရှိဖို့အတွက်လွတ်တော်ကိုယ်စားလှယ်နှစ်ဦးနဲ့တွေ့ဆုံခဲ့ပါတယ်ဒီတင်းငို့တော့ဒေါ်လာလာဝင်းကပေးပို့ထားပါတယ်ရှင် တောင်းကလာမမျိုးနဲ့ပြည်သူလွတ်တော်ကိုယ်စားလှယ်ရုံးမှာမိကြောင်ကန်ရက်ွက်နေပြည်သူတွေဟာလွတ်တော်ကိုယ်စားလှယ်ဖြစ်ကြတယ်ဦးခိုင်မောင်ကြီးဦးအောင်သိန်းလင်းတို့နဲ့တွေ့ဆုံပြီးမြေပိုင်ဆိုင်မှုထောက်ထားရတဲ့ပတ်သက်ပြီးတွေ့ဆုံညှိနှိုင်းမှုတွေပြုလုပ်ခဲ့ပါတယ်ရှင်းကျင်ကြောင်းကြားကြတယ်ဆိုတဲ့အဆင့်ဒါဆုံးတော့မယ်အဲ့တော့ဖြစ်ကြကြတယ်ဆိုကြတဲ့အခုနှစ်နာဘ
lodo amadu ye nyi nai be mu jaw tamis kan go jaw tin ga be me naw kwe ma pou ma sat shin ne taya swet so mu ye shi ni ga da ba akhu lo nyi nai be bi ma naw kwe ya ni taya swet so da ha pwin le mu ma shi ye lou ye phit de lo nyi nai be tu re de ga do u phit de bi tu lodo ko sa le u khai maung yi ga byo ba de taya swet lai de yes kan a khaw yu de so lo ba phit twa le so yin so ya ga le nyi nai khaw yu mu lou de swin ni mu lou de ma pi le de ngam ma lut daw a win de lut daw le ba de so ya le ba de ဒီလိုမျိုးပုံမလေးလေးလောက်ထားပြီးတဲ့အချိန်ကျမှနောက်ွယ်ရကနေခေါ်ယူပြီးတော့တရားစွဲတယ်ဆိုတာကဝင်နေမှုမဟုတ်ဘူးယူသားမှုမတွေ့ရဘူးမိဆောင်ကရက်ကွက်နေပြည်သူတွေကတော့မြေသိမ်းဥပဒေနဲ့မညီညွတ်ပဲမြေသိမ်းခံထားတဲ့အတွက်ညီနိုင်မှုတွေအစင်မပြေခဲ့ရင်ပို့ပြီးကြီးမားတဲ့တပိတ်စခန်းတစ်ခုဖွင့်လေပြီးစာနာထုတ်ဖော်မယ်လို့ဆုံးဖြတ်ထားကြတာပဲဖြစ်ပါတယ်အစိုးရအဖွဲ့အနေန
က်လေးပြီးတော့တိုက်ပွဲဝင်သွားမယ်ဆိုတာကိုကျွန်တော်တို့ပြည်သူတွေဘက်ကယူပြီးတော့တိုက်ခိုက်ချထားမှုရှိတယ်ကျွန်မလာလာဝင်ပါ